ခိုင်ပြည်နယ်ဘူတိရအမျိုးကိုအာရခတက်တော်အေအေကမေလ၁၈ရက်နေ့မှာအပြီးသိမ်းပိုက်လိုက်ပြီးနောက်ဘူတိရအမျိုးဟာအာရခတက်တော်ကသိမ်းပိုက်လိုက်တဲ့ဆယ်ကူးမြောက်မျိုးဖြစ်လာပါတယ်ဘူတိရအမျိုးနယ်မှာစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်စခန်းတွေဖြစ်တဲ့ဘူတိတောင်ဗျူဟာဌာနချုပ်အပါအဝင်ဗျူဟာလောက်ခံတပ်ရင်းတွေအမြောက်တပ်ထောက်ပို့တပ်ရင်းနဲ့ဒါကစစစ်တွေလောက်ခံဘူတိတောင်အခြေစိုက်တပ်ရင်းအချုပ်အပါအဝင်စခန်းတွေအားလုံးကိုမေလ၁၈ရက်နေ့လယ်၁၂နာရီအချိန်လောက်မှာတခုမကြံသိမ်းပိုက်ရရှိခဲ့တာလို့အေဘက်ကထုတ်ပြန်လာတာဖြစ်ပါတယ်ဘူတိတောင်မြို့ကျသွားရင်မောင်တောင်မြို့ပါမကြခင်ကျသွားနိုင်ပြီးရခိုင်မြောက်ပိုင်းဟာစစ်ကောင်စီကင်းစင်တဲ့နယ်မြေဖြစ်လာဖို့ရှိနေတယ်လို့စစ်ရေးအကဲခတ်တူကလည်းသုံးသပ်ထားပါတယ်ဘူတိတောင်မြို့ဟာအမှတ်၅စစ်စင်ရေးကိုယ်ကဲမှုဌာနချုပ်စကခ15အခြေဆိုင်ပြီးဘူတိတောင်ဗျူဟာအပါအဝင်တရင်16ခုထပ်မင်းလဲရှိတဲ့မြို့နယ်တစ်ခုလည်းဖြစ်ပါတယ်ဘူတိတောင်မြို့အခြေဆိုင်စကခ15ကိုလည်းမေလ2ရက်နေ့ကလေးကအာရခတက်တော်ကအပီးတက်သိမ့်ပိုက်နိုင်ခဲ့ပြီးဒုတမမှုအပါအဝင်တပ်ဖွဲ့ဝင်ရန်နဲ့ချီပြီးလက်နက်ချအဖမ်းခံခဲ့ကြပါတယ်ဒါအပြင်တခြားခြေမြန်တရင်လေးကိုလည်းဖေဖိုင်လာနဲ့မက်ရှလာအတွင်ကသိမ့်ပိုက်နိုင်ခဲ့ပါတယ်ရခိုင်ပြည်နယ်မှာပေါတော်မင်းပြမြေပုံရံပြဲမြောက်ဦးကျောက်တော်ပုံနှကျွန်းရသေးတောင်ဘူတိတောင်နဲ့ချင်းပြည်နယ်ပလဝမြို့တို့ကိုသိမ့်ပိုက်ရရှိထားပြီးဖြစ်ပါတယ်။ဒါအပြင်မောင်တော်တန်တွဲနဲ့အန်းတို့မှလည်းနှစ်ဖက်စီပြင်းထန်နေစေလို့သိရပါတယ်ခင်ဗျာ။ AR တိုင်းမှာပြီးခဲ့တဲ့လေးလအတွင်းစစ်ကောင်စီကနေအိမ်အနည်းဆုံး80ကျော်အထိချိတ်ပိတ်သိမ်းဆည်းခဲ့ပြီးအရသားတွေရဲ့နေအိမ်တွေအများဆုံးချိတ်ပိတ်ခံခဲ့ရတယ်လို့စစ်ကောင်စီရဲ့အုပ်ချုပ်ရေးအဖွဲ့နဲ့နှိစက်သူတွေစီကနေသိရပါတယ်။PDF တွေကိုထောက်ပံ့တာအားပေးတာနဲ့ထိဆက်ကူညီတာတွေလုပ်နေရကြောင်းလို့စစ်ကောင်စီကဆွဆွဲပြီး2024ခုနှစ်ဇန်နဝါရီလကနေဧပြီလအထိ၄လအတွင်းလူနေအိမ်82လုံးအထိချိတ်ပိတ်သိမ်းဆည်းခဲ့တာလို့ဆိုပါရယ်ချိတ်ပိတ်သိမ်းဆည်းခံရတဲ့လူနေအိမ်တွေဟာ NLD ပါတီဝင်တွေနိုင်ငံရေးတက်ကြလှုပ်ရှားသူတွေ NLD ပါတီရဲ့လွတ်တော်ကိုယ်စားလှယ်တွေရဲ့နေအိမ်အလုံး30လောက်သာပါပြီးကျန်တဲ့နေအိမ်အလုံး50ကျော်ဟာဒေသခံအရသားတွေရဲ့နေအိမ်တွေအများဆုံးပါဝင်တယ်လို့ဆိုပါရယ်လေလအတွင်းချိတ်ပိတ်ခံရတဲ့အိမ်အများစုကသမန်အရသားတွေရဲ့အိမ်တွေဖြစ်ပြီးပိုင်ဆိုင်တဲ့အရာမှန်သမျှသိန်းကလူကိုလည်းတွေ့ရင်ဖမ်းသိတယ်လို့အုပ်ချုပ်ရေးအဖွဲ့နဲ့နှိစက်သူတယောက်ကပြောပါရယ်လေးလအတွင်းမြို့နယ်16မြို့နယ်ကလူနေအလုံး80ကျော်ချိတ်ပိတ်သိမ်းဆည်းခံခဲ့ရတာဖြစ်ပြီးအိမ်ပိုင်ရှင်အများစုကိုလည်းအကြမ်းဖက်ဥပဒေပုံမှမတရားအသိဆက်သွယ်မှုနိုင်ငံတော်ပုံကံမှုနိုင်ငံတော်ကိုအကြီးညိုပြက်စင်မှုစတဲ့ပုံမှတွေနဲ့စစ်ကောင်စီကအမှုဖွင့်ထားတယ်လို့သိရပါရယ်ခင်ဗျာမွန်ပြည်နယ်ဘင်းလင်းမြို့နယ်နဲ့တထုံမြို့နယ်တွေမှာတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်ကလေးနှစ်ယောက်ဒဏ်ရာရရှိခဲ့ပြီးနေအိမ်၅လုံးအိမ်သားတစ်လုံးနဲ့သီးနှံစိုက်ခင်းအများပြားပျက်စီးခဲ့တယ်လို့စစ်ရှောင်းတွေကပြောပါရယ်တထုံအခြေစိုက်ခမရကိုတပ်ရင်းဌာနချုပ်ကမေလ18ရက်မနက်7:00နာရီကျော်မှာပစ်ခတ်လိုက်တဲ့လက်နက်ကြီးကြီး၃လုံးနဲ့ကနှလုံးဟာတထုံမြို့တောင်းရင်စုကျွရတဲ့ကြားရောက်ပောက်ကွဲခဲ့ပါရယ်ပောက်ကွဲမှုကြောင့်အသက်15နှစ်အရွယ်စောညာထူဒဏ်ရာရရှိခဲ့ကနေအိမ်နှလုံးပျက်စီးခဲ့တယ်လို့သိရပါရယ်ဒါအပြင်ဘီလင်းမြို့နယ်ကြိုက်ထုတ်အဆက်မှာရှိတဲ့ခလာယာရှိအခြေဆိုင်တန်တရာစစ်စေးဂိတ်ကနေမေလ18ရက်နေ့လယ်12နာရီလောက်ကပြစ်ခတ်လိုက်တဲ့လက်နက်ကြီးဟာဘီလင်းမြို့နယ်ဖိုးဝါတိမ်ကျွရတဲ့ကြားရောက်ပောက်ကွဲခဲ့ပါတယ်။ပောက်ကွဲမှုကြောင့်အသက်16နှစ်အရွယ်စောတူကပေါ်ဘုံစထိမှန်ဒဏ်ရာရှိခဲ့တယ်လို့နေအိမ်တစ်လုံးနဲ့အိမ်သားတစ်လုံးလည်းထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်။ညနေ9နာရီအချိန်မှာလည်းစစ်ကောင်စီတပ်ရဲ့အမှတ်314အမြောက်တပ်ရင်းကပြစ်ခတ်လိုက်တဲ့လက်နက်ကြီးကြီး6လုံးဟာဘီလင်းရွှေအောင်ပြရွာပြင်၅လုံးနဲ့ရွာထဲတစ်လုံးကြားရောက်ပတ်ကွဲခဲ့ပြီးနေအိမ်နှလုံးနဲ့သီးနှံဆိုင်ခင်းအများပြားပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါရယ်ခင်ဗျာမေလ18ရက်မနက်9နာရီလောက်ကကင်းနီပြည်နယ်ဓမောဆွမြို့နယ်တနေရာမှာတက္ကလာအတွင်ပညာသင်ကြားခွင့်ဆုံးရှုံးနေတဲ့ကလေးသင်ငယ်တွေအတွက်စစ်မဲ့ဆောင်တစ်ခုရရှိရေးစာရန်ဖတ်ကြားပွဲပြုလုပ်ခဲ့ကြပါရယ်ဒီစာရန်တစ်ဆောင်ကိုကင်းနီပြည်နယ်ပညာရေးအသိုင်းအဝိုင်းနဲ့နိုင်ငံရေးတက်ကြွလှရှားသူတွေပူးပေါင်းပြီးစာရန်ဖတ်ကြားရှင်းလင်းခဲ့တာလို့စာရန်ပြုစုခဲ့တဲ့ Hash အဖွဲ့ကကိုဆော်လမွန်ကပြောပါရယ်ကင်းနီပြည်နယ်မှာပညာသင်ကြားခွင့်ဆုံးရှုံးနေတဲ့ကလေးသင်ငယ်တွေအတွက်စစ်မဲ့ဆောင်တစ်ခုရရှိရေးပါဝင်ပြီးစစ်ပွဲဖြစ်နေတာကြောင့်စာသင်ကျောင်းတွေဘုံကျဲခံရတာတွေစာသင်ကျောင်းတွေကိုလက်နက်ကင်တွေကအသုံးပြုတာတွေမဖြစ်စေဖို့အတွက်ပညာရေးကိုပညာရေးသီးသန့်သာဖြစ်လာစေဖို့အတွက်စာရန်ပြုလုပ်ရတာလို့ကော်မတီဝင်တွေကပြောပါရယ်ဒီစာရန်ကကျွန်တော်တို့ထောင်ထဲမှာကလေးကဦးဆောင်ဆရာဆရာမတွေနဲ့ဆွေးနွေးစုဆောင်းခဲ့တာဖြစ်ပြီးဒီစစ်အတွင်းကာလမှာပညာသင်ကြားခွင့်ကအရေးပါလာတဲ့အပြင်အာဏာသိမ်းကာဇကကျွန်တော်တို့ကိုယ်တိုင်ကျောင်းမတက်နဲ့ကျောင်းထွက်អော်ခဲ့ကြတာပဲဒါပေမဲ့ကြာလာတော့မကောင်းတော့တာကြောင့်စာရန်လှုပ်ဖို့ဖြစ်လာခဲ့တာလို့ Hash အဖွဲ့ကကိုဆော်လမွန်က DVB ကိုပြောပါရယ်စာရန်ကိုတလတာစစ်တမ်းကောက်ယူမှုနဲ့အတူလူဦးရေတထောင်ကိုလက်ရှိပညာသင်ကြားခွင့်ဆုံးရှုံးနေသူတွေစစ်ကြုံပညာရေးသင်ကြားနေသူတွေကင်းနီပြည်ပညာရေးအတိုင်းအဝိုင်းနဲ့ကျောင်းသားမိဘတွေကိုမေးမြန်းခဲ့တယ်လို့သိရပါပါတယ်ခင်ဗျာ
မကွေးတိုင်းကံကောင်းမြို့နယ်ကန့်သက်ကျွရကနေပလဲမြို့နယ်အတွင်းမှာလာရောက်စစ်ဘေးရှောင်ကြတဲ့စစ်ဘေးရှောင်ပြည်သူတွေအတွက်မေလ19ရက်မှာစံတင်းတရာလူလန်းခဲ့တယ်လို့အညာပြစ်တိုင်းတောင်လေးမြောက်အဖွဲ့အစည်းကသိရပါဗျ။ကန့်သက်ရွာကစစ်ဘေးရှောင်မိသားစု58ဆုစာအတွက်စံတင်းတရာလူလန်းခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ကကန့်သက်ရွာကိုထိန်းချုပ်ကာရွာသားတွေကိုပြည်သူစစ်ထဲအတင်းအကျပ်ဖိအားပေးဝင်ရောက်ခိုင်းတဲ့အတွက်ရွာသားတွေထွက်ပြေးတိမ်းရှောင်ခဲ့ကြတာလို့ကံကောင်းဒေသခံတွေကပြောပါဗျ။မိုးရသည်မှာအလူရှင်တွေအရောက်နေတဲ့အတွက်စစ်ရှောင်းတွေကဆံမရှိမှကိုစိုးရိမ်နေကြတာဖြစ်ပြီးမိုးရင်းငါးလအတွက်ဆံလွယ်ချက်ရှိနေလို့အညာပြစ်တိုင်းတောင်လေးများအဖွဲ့တာဝန်ရှိသူကပြောပါတယ်။ကံကောမြို့နယ်ကန့်သက်ကျွော်ဟာစစ်ကောင်စီတပ်ရဲ့စစ်လက်နက်ပစ္စည်းထုတ်လို့ရကပ္ပဆ23စက်ရုံပိုင်နဲ့အနီးမှာရှိတဲ့အင်ဂျီ300နေပါရှိတဲ့ကျွော်တွေဖြစ်ပါတယ်။ကန့်သက်ရွာတွေကထွက်ပြေးလာသူအရောက်နေရာကျော်ဟာပလဲမြို့နယ်အတွင်းမှာစစ်ရှောင်းစခန်းတည်ဆောက်ပြီးနေထိုင်နေကြတာ2နေပါရှိပြီလို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့စီကနေသိရပါတယ်ခင်ဗျာ။စကိုင်းတိုင်းကဏီမြို့နယ်ဝင်မနာရွာအနီးတော်ရဲတနေရာကိုစစ်ကောင်စီတပ်ကမေလ18ရက်ညတကောင်အချိန်မှာဝိုင်းထွဲလျင်အမျိုးသားနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ထောက်ကျန်အိုင်ရွာအနောက်ဘက်နဲ့ဝင်မနာရွာကြားဖူမဲချောင်းနီးတော်ရဲကိုပေါင်900ဘုံချသွားတာဖြစ်ပြီးလူတစ်ယောက်ထိခိုက်ခဲ့တယ်လို့ဆိုပါရယ်။လက်ရှိအချိန်မှာထိခိုက်သူကိုစေကူတပေးနေရပြီးစစ်ကောင်စီတပ်ကအကြောင်းမဲ့ပြစ်ခတ်နေတာသတင်းအမှားတွေရထားတာကြောင့်လို့ထောက်ကျန်အိုင်ရွာသားတယောက်ကပြောပါရယ်။လေရင်နဲ့တိုက်ခိုက်ခဲ့တဲ့နေရာနဲ့အနီးဆုံးမှာရှိတဲ့အုံမရွာတောင်ကုလုံးရွာတွေကိုလည်းပြီးခဲ့တဲ့မတ်လ18ရက်မှာဘုံကျဲပစ်ခတ်တာတွေရှိခဲ့ပါတယ်။ကဏီမြို့မှာပြီးခဲ့တဲ့မတ်လနေ့ရက်ကလည်းပြည်သူ့ကာကွယ်ရေးတပ်နဲ့စစ်ကောင်စီတပ်တို့တိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်ကဏီမြို့နယ်အုံမရွာ၊ကင်းရွာ၊တောင်ကုလုံးရွာ၊နေကြီးရွာတွေကိုစစ်ကောင်စီတပ်ကလေရင်နဲ့ပစ်ခတ်တာတွေရှိခဲ့ပြီးလူနေအဆောင်ပျက်စီးမှုတွေလည်းရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်ခင်ဗျာ။မကွေးတိုင်းမြန်မြို့ဘော်ကစစ်ကောင်စီတပ်သားတွေအထိုင်ချတပ်ဆွဲထားတဲ့နေရာတွေကိုကာကွယ်တပ်ဖွဲ့ဝင်တွေကဝင်ရောက်တိုက်ခတ်ခဲ့တယ်လို့စစ်တပ်နဲ့တပ်မတော် Black Leopard Army မြန်တပ်ဖွဲ့ကမေလ18ရက်မှာထုတ်ပြန်ပါတယ်။မေလ18ရက်ညနေ9နာရီမှာမြန်မြို့ဘော်မိသက်ယုံအနီးကစစ်ကောင်စီတပ်ခိတ်ကိုကာကွယ်တပ်ဖွဲ့ဝင်အင်အား90လောက်က3ဘွဲ့ခွဲပြီးဝင်ရောက်တိုက်ခတ်ခဲ့တာလို့ဆိုပါတယ်။စစ်ကောင်စီတပ်အင်အား100လောက်ကိုလက်လုံလက်နက်ကြီးလက်နက်ငယ်တွေနဲ့ဝင်ရောက်ပစ်ခတ်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဘက်ကထိခိုက်ကြဆုံးတာတွေရှိကာရဲဘော်တယောက်ကြီးရှက်ထိတယ်လို့စစ်တပ်နဲ့တပ်မတော်တာဝန်ရှိသူကပြောပါရယ်အပြန်လန်ပြစ်ခတ်ချိန်တနားရီနီးပါးကြာမြင့်ခဲ့ပြီးစစ်ကောင်စီတပ်ဘက်က6ယောက်တိဆုံးကဒဏ်ရာရရှိသူများပြားတယ်လို့ကာကွယ်တပ်ကပြောပေမဲ့ DVB အနေနဲ့အသေးချအတိမပြုနိုင်သေးပါဘူးတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မြန်မြို့ပေါ်မှာစစ်ကောင်စီတပ်အင်အား200လောက်ကမြို့ရဲလမ်းတွေမှာစစ်ဆေးမှုပြုလုပ်ကာလုံခြုံရေးတင်းကျပ်ချထားတယ်လို့သိရပါရယ်ခင်ဗျာကချင်ပြည်နယ်မြချင်းနားမြို့မှာလည်းမေလ18ရက်နေ့ပိုင်းကစစ်ကောင်စီတပ်နဲ့ KIA ပူးပေါင်းတော်လှန်ရေးတပ်တို့ပြစ်ခတ်မှုဖြစ်ပွားပြီးပြည်သူတို့အုပ်သိဆုံးက9ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ပမတီရက်ကွက်အနီးမှာရှိတဲ့စစ်ကောင်စီတပ်နတ်ပေါင်လေးတပ်စခန်းလက်နက်ကြီးနဲ့ပြစ်ခတ်ခံရပြီးတဲ့နောက်စစ်ကောင်စီတပ်ကလည်းလက်နက်ကြီးနဲ့ပြန်လည်ပြစ်ခတ်ခဲ့ရာအရသာနေအိမ်တွေအနီးကျရောက်ပောက်ကွဲပြီးအရသာပြည်သူတွေထိခိုက်ဒဏ်ရာရသိဆုံးခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်တေဆုံးသွားတဲ့အမျိုးသား2ဦးနဲ့ဒဏ်ရာရရှိသွားသူ5ဦးကိုတော့လူနာတင်ရင်တွေနဲ့ဆေးရုံကိုပို့ဆောင်ပေးခဲ့ပါတယ်ခင်ဗျာ။ကနေဒါနိုင်ငံဗန်ကူးဗားမြို့ဗြိတိရှ်ကိုလံဘီယာတက္ကသိုလ် UPC မှာဒေသစံတော်ချိန်မေလ18ရက်နေ့လယ်ပိုင်းကကျင်းပတဲ့မြမအရွေးဆွေးနွေးပွဲမှာအန်ယူဂျီအစိုးရလူခွင့်ဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မြင့်မင်းတက်ရောက်ခဲ့ပါတယ်။အဲ့ဒီပွဲမှာလက်ရှိမြန်မာနိုင်ငံရဲ့လူခွင့်အခြေအနေတွေဆွေးနွေးခဲ့သလိုစစ်ရာဇဝတ်မှုတွေကျူးလွန်နေတဲ့မြန်မာစစ်တပ်ကိုကနေဒါအပါဝင်နိုင်ငံတကာအတိုင်ဝန်ကလက်နက်နဲ့ဗဏ္ဍာရေးပိတ်ဆို့တန်ခတ်အရေးယူမှုတွေလှုပ်ဆောင်ဖို့တောင်းဆိုတိုက်တွန်းသွားပါတယ်။ဒီမိုကရေစီထွန်းကားပြီးခွဲခြားမှုကင်းရှင်းစွာဖြင့်အများပါဝင်နိုင်သောမြန်မာပြည်ကိုပုံဖော်ခြင်း Charting Democratic and Inclusive မြန်မာလို့နာမည်ပေးထားတဲ့လူထုတွေ့ဆုံဆွေးနွေးပွဲမှာအန်ယူဂျီဝန်ကြီးဦးအောင်မြင့်မင်းနဲ့အတူမဆာချူးဆက်တက္ကသိုလ်ကနိုင်ငံရေးသိပ္ပံပါမခဒေါက်တာအာဒတ်မောင်တောင်းမောင်နဲ့ UPC မြန်မာ Initiative Fellow ဒေါက်တာထက်တရာစောတို့လည်းပါဝင်တက်ရောက်ဆွေးနွေးခဲ့ကြပါတယ်။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီပြောင်စုဝင်ကြီးဦးအောင်မြင့်မင်းဟာကနေဒါနိုင်ငံမြို့တော်အော်တာဝါကိုဆက်လက်သွားရောက်ဖို့ရှိပြီးကနေဒါနိုင်ငံသားဝင်ကြီးဌာနကတာဝန်ရှိသူတွေနဲ့တွေ့ဆုံကမြမအရေးဆွေးနွေးဖို့ရှိနေတယ်လို့သိရပါပါတယ်ခင်ဗျာ။2000ခုနှစ်ကခေတ်ပြိုင်မော်ဒန်ကဗျာအရွေတွေကကဗျာဆရာတဦးဖြစ်တဲ့ကဗျာဆရာတာဦးခေါ်ကိုဟိန်လတ်ဟာမေလ18ရက်ကမကွေးနဲ့အိမ်မှာကွယ်လွန်သွားပြီဖြစ်တယ်လို့ခေတ်ပြိုင်ကဗျာဆရာတွေစီကသိရပါပါတယ်။ကဗျာဆရာတာဦးကို1980ခုနှစ်နိုဝင်ဘာ28ရက်မှာမွေးဖွားခဲ့ပြီး2000ခုနှစ်ကစတင်ပြီးကဗျာတွေသကပြေအရေးသားများစွာကိုရေးသားခဲ့ပြီးကွန်လွန်ချိန်မှာတော့အသက်44နှစ်သာရှိသေးပါတယ်။အုံနောက်အကြိတ်ကြောင့်မျက်စိဝါးသွားတဲ့ဇနီးတန်နဲ့တာနှစ်ယောက်
သမီးတယောက်ကြံရိတ်ခဲ့ပြီးတာအကြီးကမကြသေးခင်ကစစ်မှုထမ်းဥပဒေနဲ့တကောင်စီရဲ့ခေါ်ဆောင်သွားခြင်းခံထားရတယ်လို့သိရပါဗျ။ကဗျာဆရာတာဦးဟာအလေယုံမကဗျာစုလောင်နူးမြေကဗျာစုရန်ကုန်ကဗျာစုတွေရရှိခဲ့ပြီးတန်ရှင်းစင်ကြယ်တဲ့ကျဲကောင်ခရခဲချစ်စကပြေကိုရွေးကိုတာကျိတ်မှန်ပင်စစ်ဆက်ကြရာဆောက်တွေထွက်ရှိခဲ့ပါဗျ။အဲ့ဒီတဲကမှပါဆယ်မနက်ခင်းတစအသက်လဲကြီးပြီဆိုတော့ပေးစာနာဂပုံမြင်ဖန်ဖန်ပေါ့ပထမခြေလန်းချင်းကြညောင်းလဲတောက်ကြတမနက်ကွက်လက်ဖြစ်ပါမင်းနဲ့ငါမပျော်ဆက်ဖိုးအော်တော့ပြဆက်စတဲ့ကဗျာတွေကထင်ရှားတဲ့ကဗျာတွေဖြစ်တယ်လို့သိရပါတယ်ခင်ဗျာပဲခူးတိုင်းအနောက်ချမ်းပြည်မြို့နယ်အတွင်းတက်စစ်မီပုံမှန်မရရှိပေမဲ့လည်းမီတာကတသိန်းအထက်ပေးဆောင်နေရတယ်လို့မြို့ကန်တွေကပြောပါဗျာ2024ခုနှစ်မတ်လကစတင်ပြီးလက်စစ်မီတစ်နှစ်နိုင်အနည်းငယ်သာပေးပေမဲ့မီတာကအများစွာပေးဆောင်နေရပြီးလက်စစ်ရုံကိုတိုင်ကြားရမှာတာဝန်ယူဖြည့်ရှင်းပေးတာမျိုးမရှိဘူးလို့ဆိုပါတယ်လက်စစ်မီတစ်နှစ်9နိုင်ဝင်းကျင်သာသုံးဆွဲခွင့်ရပြီးမနက်9နိုင်ကနေ10နိုင်နေ့လယ်4နိုင်ကနေည7နိုင်အထိလက်စစ်မီပေးချိန်အချိန်စရာထုတ်ပြန်ပေးထားပေမဲ့မီးပုံမှန်မရပဲမီတာကတွေသာမြင့်နေတယ်လို့ဒေသခံတွေကပြောပါတယ်မီတာယူနစ်တွေမှာရင်ပြီးလက်စစ်မီအသုံးပြုကလွဲမှားမှုတွေလည်းရှိတဲ့အကြောင်းမြို့နယ်လက်စစ်ရုံကိုမျိုးကန်တွေကတိုင်ကြားပေမဲ့လည်းတာဝန်ယူဖြည့်ရှင်းပေးတာမျိုးမရှိဘူးလို့ဆိုပါတယ်လက်စစ်မီအသုံးပြုကမီတာယူနစ်တွေကောက်ခံရမှာလဲရဲမစာကောက်ယူသူတွေကိုတိုင်တန်းမှုတွေရှိပေမဲ့အဲ့ဒီဝန်ထမ်းတွေဟာလက္ခဏာဝန်ထမ်းတွေမဟုတ်ပဲနေစားဝန်ထမ်းတွေဖြစ်နေသလိုတိုင်ကြားခံရရင်လည်းတခြားမျိုးတွေကိုရှောင်တိန်နေကြတာလို့ဒေသခံတွေကပြောဆိုနေပါတယ်ခင်ဗျာမန္တလေးတိုင်းပြည်ဦးလေးမြို့နယ်ရတနာပုံမြို့တဲ့မိုင်းတိုင်အမှတ်26နီးမှာမေလ18ရက်ညနေ6နာရီထိုးခန်းဒီမှာမိုးရအပီလန်းချော်လို့ကားသုံးစီးတိတ်မောက်ခဲ့ရာသရှိရောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြို့ကန်လူမှုကွန်ရက်ကစားအသင်းစီကသိရပါဗျ။မင်းမျိုးကနေမန္တလေးအစင်လန်းပြင်စာဇေဒန်အနီးမှာကားသုံးစီးလမ်းချော်ကတိတ်မောက်ခဲ့တာဖြစ်ပြီးအမျိုးသား9ယောက်နဲ့အမျိုးသမီး17ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ light truck ကလမ်းချော်ပြီးတွဲကားကိုဝင်တိုက်ကာထိခိုက်ဒဏ်ရာတွေကစိုးရိမ်စရာမရှိပဲ18ယောက်ထက်က12ယောက်ကိုဆေးရုံပို့ခဲ့ရတယ်လို့တနိဒုက္ခအခမဲ့လူမှုကွန်ရက်အသင်းဝင်တယောက်ကပြောပါဗျ။ပြီးခဲ့တဲ့မေလ3ရက်ကလည်းမကွေးတိုင်းစလင်းမြို့နယ်တာစီကျွရအနီးစလင်းစင်ဖြူကျွန်းကလန်မိုင်းတိုင်အမှတ်41နဲ့42ကြားမှာပြီးတဲ့ပို့ဆောင်ရင်တစီမိုးရွာနေချိန်ဆက်လက်ဖြစ်ကာအချိန်လွန်ရင်တိမ်မမှုဖြစ်ပွားခဲ့ပြီး3ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါပါတယ်ခင်ဗျာကချင်ပြည်နယ်ဝိုင်းမော်မြို့နယ်မှာမေလ17ရက်နေ့ကစစ်ကောင်စီတပ်စခန်းတွေကိုကချင်လွတ်မြောက်ရေးတပ် KIA နဲ့ပူးပေါင်းတော်လှန်တပ်ဖွဲ့ကထိုးစစ်ဆင်တိုက်ခိုက်ခဲ့ပါတယ်ကချင်လွတ်မြောက်ရေးတပ် KIA နဲ့ပူးပေါင်းတပ်ဖွဲ့ကဝိုင်းမော်မြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုထိုးစစ်ဆင်တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီတပ်စခန်း၈ခုကိုသိမ်းပိုက်နိုင်ခဲ့ကြောင်း KIA နဲ့နှိဆက်သူဒေသခံတွေစီကသိရပါဗျ။ဝိုင်းမော်မြို့နယ်အတွင်းကစစ်ကောင်စီစခန်းချထားတဲ့ဝထောင်ပွန်စခန်း၊အင်းလွန်ခရွာစခန်း၊အင်းလေးစခန်း၊ကိုမိုင်စခန်း၊အောင်မြင့်တစ်စခန်း၊အောင်မြင့်နစ်စခန်း၊ခမရ 321.0 နဲ့ကစူးတပ်စခန်းတွေကိုကချင်လွတ်မြောက်ရေးတပ် KIA ကသိမ်းပိုက်ထားပါဗျ။ပြီးခဲ့တဲ့မတ်လ9ရက်နေ့ကလည်းကချင်လွတ်မြောက်ရေးတပ် KIA နဲ့တော်လိုင်းပူးပေါင်းတပ်ဖွဲ့ကဝိုင်းမော်မြို့နယ်အတွင်းစစ်ကောင်စီတပ်စခန်းဖြစ်တဲ့ချွေးညောင်မင်းစခန်း၊အောင်မြင့်တစ်စခန်း၊အောင်မြင့်နစ်စခန်း၊အင်းလုံခပြည်သူစစ်တပ်စခန်းတွေကိုဝင်ရောက်တိုက်ခိုက်ခဲ့ပါသေးတယ်ခင်ဗျာ။သခိုင်းတိုင်းရေဦးမြို့မြို့မရဲစခန်းကိုမေလ18ရက်မနက်7နာရီဝန်းကျင်မှာ drone နဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။မြို့မရဲစခန်းဝန်းထဲကို fixed wing drone နှစ်စီးနဲ့ဘုံဒီ3လုံးကျဲချခဲ့တာဖြစ်ပြီးထိခိုက်ဒေဆုံးမှုတော့မသိရသေးဘူးလို့ချွေးဘိုခရိုင်အမှတ်14တပ်ရင်းရေဦး PDF တာဝန်ခံတူက DPP ကိုပြောပါတယ်။အခုတိုက်ခိုက်ခံရမှုနဲ့ပတ်သက်ပြီးအသေးစိတ်သိရှိနိုင်ဖို့ DPP အနေနဲ့မြို့ကန်တွေကတဆင့်ရေဦးမြို့မှာရဲစခန်းကိုဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပေမဲ့လက်ခံဖြေဆိုတာမရှိဘူးလို့သိရပါဗျ။စစ်ကောင်စီလာမှာစစ်ကြုံခံပြီးတာဝန်ထမ်းဆောင်သူတွေအနေနဲ့နှိစက်ရပြည်သူ့ကာကွယ်တပ်ဖွဲ့တွေနဲ့အ мян ဆုံးဆက်သွယ်ပြီးအလင်းဝင်ရောက်ကြဖို့တိုက်တွန်းထားတယ်လို့လည်းသိရပါဗျ။အခုရက်ပိုင်းမှာနေရာဒေသအသီးသီးကပြည်သူ့ကာကွယ်တပ်ဖွဲ့တွေဟာစစ်ကောင်စီနဲ့ပတ်သက်တဲ့ရဲစခန်းတပ်စခန်းနဲ့တပ်ကိတ်ရဲကိတ်တွေကို drone နဲ့ဘုံကျဲတိုက်ခိုက်မှုတွေနဲ့မြေပြင်တိုက်ခိုက်မှုတွေကိုခက်စိတ်စိတ်ပြုလုပ်နေတာဖြစ်ပါတယ်ခင်ဗျာ။ရန်ကုန်မြို့ရင်းပြေးဆွဲနေတဲ့ YPS ကားတွေပေါ်မှာအများပြည်သူလုံခြုံရေးနဲ့ခပိုင်းနိုင်အနေရကိုသတိပြုဆင်ခြင်နိုင်မှုအတွက် CCTV ကင်မရာတွေနဲ့သတိပေးစတစ်ကာတွေတပ်ဆင်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကသေယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ YRTC ရုံးကနေသိရပါဗျ။ CCTV ဖွင့်မီမောင်းတဲ့ရင်းနှီးမှာဖြစ်ရင် YRTC ရဲ့ Control Center ကနေပြန်ကြည့်ပြီးနောက်ဆက်တွဲဖော်ထုတ်နိုင်ပေမဲ့ CCTV မတက်ထားတဲ့ရင်းနှီးမှာတော့ပြန်ကြည့်လို့မရတဲ့အခက်အခဲတွေရှိတယ်လို့YRTC တွေ့ဘက်တွင်မူဦးလျံကျင်းမန်ကပြောပါရယ်အများပြည်သူတည်ပို့ဆောင်စနစ်အတွက်ရန်ကုန်မြို့မှာပြေးဆွဲနေတဲ့ YPS ရှင်တွေအားလုံးလာမယ့်ဇွန်လကုန်အထိနောက်ဆုံးထားပြီး CCTV တပ်ဆင်ရမှာဖြစ်ကတပ်ဆင်ခြင်းမရှိတဲ့ရင်းတွေကိုရင်လိုင်းပိတ်သိမ်းတဲ့အထိရ
အရေးယူဆောင်ရွက်သွားမယ်လို့ YRTC ရုံးကနေသိရပါဗျ။သတိပေးစာကတ်ယုံလောင်းတဲ့အလုံးမဖြစ်ပဲသတိထားနေတဲ့ကြားကခပိုင်းနိုင်ခံရကကာသမားတွေကပါပူပေါင်းပါဝင်ပို့ထျောက်တယ်လို့ YBS ခီးတဲ့ယင်တရားကပြောပါဗျ။လက်ရှိရန်ကုန်မြို့ရဲမှာနေ့စဉ် YBS ရင်းလိုင်း132လိုင်းပြည့်စွဲနေပြီးယင်းအစည်းရေ3800လောက်နဲ့ခီးတဲ့16သိန်းအထိတည်ယူပို့ဆောင်ပေးနေတယ်လို့သိရပါဗျာ။မေလ18ရက်မနက်6နာရီခွဲကစကိုင်းတိုင်းရမက်ပင်မြို့နယ်အောင်စရာကုန်းအနီးမှာတီတကူဖုန်ကြီးကျောင်းကနေထွက်လာတဲ့ရဲကားကိုတော်လိုင်းအဖွဲ့တွေကကြားဖြတ်တိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီလက်အခံရဲတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့ Probox ကားကိုကြားဖြတ်တိုက်ခိုက်ရမှာကားကမိလောင်သွားပြီးသူ့ရဲအုပ်တစ်ယောက်ရဲတုတက်ချက်နှစ်ယောက်ရဲတပ်သား3ယောက်သေဆုံးကြောင်းမြေပြင်သတင်းရထားတယ်လို့ရမက်ပင်မြို့နယ်တိုက်နယ်1ပကဖတာဝန်ခံက DPP ကိုပြောပါတယ်။တိုက်ခိုက်မှုအတွင်းငကားညင်အောင်တပ်ဖွဲ့ကရဲဘော်တယောက်မစိုးရိမ်တရားရရှိခဲ့ပြီးစေကူတမှုခံယူနေတယ်လို့တိုက်ခိုက်မှုအတွင်းပါဝင်ခဲ့တဲ့ငကားညင်အောင်တပ်ဖွဲ့ရဲဘော်တယောက်ကပြောပါရယ်။သိဆုံးသွားတဲ့တပ်ဖွဲ့ဝင်တွေစီကတနက်6လက်နဲ့ကြီးတွေတင်းစီရရှိခဲ့တယ်လို့လည်းဆိုပါရယ်။အဲ့ဒီတိုက်ခိုက်မှုကိုရမက်ပင်မြို့နယ်တိုက်နယ်1ပကဖနဲ့အတူမဟာမိတ်တပ်ပေါင်းစုတွေပူးပေါင်းတိုက်ခိုက်ခဲ့တယ်လို့သိရပါရယ်ခင်ဗျာ။